ဒီကနေ့ပေါ့နော်ကျွန်တော်တို့ဒီ PlayStation Vita ပေါ့နော် PS Vita Slim လေးကိုတူဖောက်ကြည့်လိုက်ရအောင်ဆိုတော့ PS Vita တွေကကြတော့အခုချိန်မှာဆိုလို့ရှိရင်တော့နည်းနည်းဘယ်လိုခေါ်မလဲလက်သွားပြီလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့လေ game တွေပဲထပ်ပြီးမထွက်တော့ဘူး software update တွေပါညာလည်းမရတော့ဘူးဒါပေမဲ့ကောင်းတဲ့ဘက်ကပြန်တွေ့ကြည့်လိုက်ရင်တော့အဲ့လိုမျိုးဓာတ်သွားတဲ့အကျိုးအားကြောင့်ပေါ့နော်ကျွန်တော်တို့တွေအခုနောက်ပိုင်းမှာဒီ2023နောက်ပိုင်းမှာဆိုရင်ဒီ PS Vita ရဲ့ဒီ jailbreak တွေကပေါ့နော်တော်တော်လေးကိုperfect ဖြစ်ပြီးတော့လုံးဝကိုလွယ်ကူသွားတဲ့အနေနဲ့ရောက်သွားပြီပေါ့နော်ဆိုတော့ကျွန်တော်အခုချိန်ဒီ PS Vita ကိုစော့ပြစ်နေတဲ့သူတွေရှိသေးလားရှိသေးဆိုကျွန်တော် comment မှာတစ်ချက်ဘာကိန်းလေးတွေစော့ပြစ်တယ်ဆိုတာလေးတစ်ချက်ပြောပြပေးပေါ့နော်ဒါမှမဟုတ်ကျွန်တော်အခုဒီ PS Vita ကကျတော့အရင်တော့ကျွန်တော်အဖြူပြာလေးတစ်လုံးဝယ်ဘူးတယ်ဝယ်ပြီးတော့အဲ့ကောင်ရတော့ဘူးပစ္စည်းအစုံတော့မဟုတ်ဘူးပေါ့နော်ကျွန်တော်အရင် PS4 ရှိတုန်းကဆိုတော့အဲ့ကောင်လေးကိုကျွန်တော် PS4 နဲ့ remove play software ဆိုပြီးတော့ဝယ်လိုက်တယ်ဝယ်ပြီးတော့ဒီလိုပဲပေါ့နော် collector ဘောဆိုတာကမရှိ1စာရှိ collector ဆိုတော့ပတ်စံလို့ပြန်ပြန်ထုတ်ရောင်းလိုက်တာပေါ့နော်အခုတစ်ခါကျတော့ဒီမှာ PS Vita လေးကိုကျွန်တော်ကဒီ black လေးကိုတော်တော်တန့်လေးတစ်လုံးရထားတော့ကျွန်တော်ဒီခါလေး page မှာလည်းအမှတ်တရလေးဖြစ်အောင်ဆိုပြီးကျွန်တော် video လေးတင်ဖို့လုပ်လိုက်တယ်ပေါ့နော်ဒီကောင်တော့မှ PS Vita ဒီကောင်ကကျွန်တော်မှာပေါ့နော်2000ဆိုတော့ဒီကောင်က slim model ပေါ့ PS Vita မှာကကျွန်တော် slim ရယ်fat ရယ်ရှိတယ်ပေါ့နော် PS Vita fat model ကတော့ OLED screen နဲ့လာတယ်ဒါပေမဲ့ဒီကောင်နည်းနည်းလေးပို့ပြီးတော့ထူပြီးတော့နည်းနည်းပို့လေးတယ်ပေါ့နော်ဒီ PS Vita slim တွေကကြတော့နည်းနည်းပေါ့တယ်ပါတယ်ပြီးကြတော့အားသွင်းကျိုးပန်ရလိုက်ရရင်ခက်ခဲရှာနေစရာမလိုဘူးပေါ့နော်ဆိုတော့ကျွန်တော်ကတော့ personally slim နဲ့ fat နဲ့ဆိုရင်လည်း slim ကိုပို့ကြတယ်နည်းနည်းပို့ပို့ရှိတာပေါ့နော် okay ဒီမှာဆိုလို့ရှိရင် PS Vita ပုံလေးပါမယ်okay ဆိုတော့ကျွန်တော်တို့ဖောက်ကြည့်လိုက်အောင် Sony ရဲ့ PlayStation Vita တန်းဆိုတာကျွန်တော်တို့တွေဒါဘယ်တော့မှမဖတ်တဲ့ဟိုပါတယ်ပေါ့နော်။ဆိုကျွန်တော်ဟိုပါတယ်ဒါ Vita ရဲ့ official SD card တွေပေါ့နော်။ 16 kit ဆိုကျွန်တော်အခုဝယ်လိုက်တဲ့ကောင်လေးကတော့ဟိုပါပဲဒီမှာဆိုရှင်မှာဟိုပါမယ်အာသွင်းအတုံးပါမယ်အလေကဟိုပါမယ်။ဒါကျွန်တော်တို့ laptop တွေလုပ်တဲ့အထာမျိုးပေါ့နော်ဒီကနေပေါ့တစ်ဆင့်ဒီလိုထည့်အားတစ်ခါတည်းဆို3ပိုင်းဆက်ရတာပေါ့နော်အဲ့လိုပုံစံမျိုးလေးပါဆိုတော့ကျွန်တော်ဝယ်လိုက်တဲ့ကောင်ကတော့ဒီကောင်ကဟို black ကိုမှဒီကောင်ကjailbreak လောက်ထားပြီးသား model ပေါ့နော် jailbreak အခုချိန်ရတော့ခွေတွေပါရလဲရှာရတာခတ်သွားပြီဆိုတော့ကျွန်တော်ကတော့ဒီ Vita လေးကိုကျွန်တော် jailbreak လေးပဲဝယ်လိုက်တယ်ပေါ့နော်ဘာဖြစ်ကျွန်တော်စော့ကျင်တဲ့ game လေးတစ် game 2 game လောက်ရှိတော့အဲ့ဒါလေးတွေလည်းကျွန်တော်တို့ဟိုကနေထပ်ပြီးတော့စော့လို့ရအောင်ဆိုတော့အဲ့တော့ကျွန်တော်ဝယ်ရလိုက်တဲ့ PS Vita black လေးပါဆိုတော့ဒီကောင်ကကြတော့လေကျွန်တော်တို့ဘယ်လိုခေါ်မလဲဆက်ဆော့ကားဆိုရင်တော့သူ့ရဲ့ဒီ analog လေးတွေသူ့ရဲ့ screen လေးတွေကကျွန်တော်တို့ဘယ်လိုခေါ်မလဲသေးတယ်လို့တော့ဖြစ်နေတယ်ပေါ့နော်ကျွန်တော်တို့ကြတော့ဒီ Nintendo Switch OLED တို့ဘာလို့ဒီအမြဲဆော့လေစလူဆိုတော့ဒီမှာ analog လေးတွေဒီ screen လေးတွေကဆော့ကားတနိုင်နေလားဆိုရင်တော့နည်းနည်းသေးတယ်လို့အားမရတယ်လို့ခံစားရတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်တော့ဒီကောင်ဆော့ရင်တော့အသာကျသွားတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော် Turrican O အမြောက်၄တောက်ပါညာပေါ့နော်ပါမယ် analog လေးဒါလည်းနည်းသေးတော့သေးတယ်ကျွန်တော်တို့ဒီရွာတဲ့ဆိုင်လေ join con analog လို့လည်းရှင်းလိုက်ရဒီအပေါ်မှာဆိုလို့ရှိရင်ဒီမှာ R ပါမယ် L ပါမယ် power button ပါမယ်ဒီမှာတော့ဟိုပါပေါ့နော် cartridge ပေါ့ကျွန်တော်တို့ဒါ G ဆိုတော့ဒီမှာကျွန်တော်တို့မှာဟို SD card ထည့်ရတယ် jailbreak မှာကျွန်တော် 256GB SD နဲ့တော့လုံးဝတော့ကို share ပဲဒီနောက်မှာ touch pad လေးပါတယ်ဆိုတော့ဒီမှာဆိုလို့ကျွန်တော်ပြပေးမယ်ဒီကောင်မှာလေ Vita မှာလည်းသဘောကျတာကသူ့ရဲ့ဟို speaker ဒီကောင်ကဟိုဖြစ်လို့ထင်တယ်ကျွန်တော်စိတ်တင်ဘယ်လိုခေါ်မလဲSony ကုမ္ပဏီထုတ်တယ်ဆိုတော့ဒီကောင်ရဲ့ speaker တော်တော်လေးကိုကျေပြီးတော့ဟိုဖြစ်တယ်ဒီမှာပါတဲ့ speaker နှစ်လုံးကလေကျွန်တော်တို့ဒီ Nintendo Switch OLED တို့ V2 တို့ပါထုတ်တာပို့ပြီးတော့ကျယ်တယ် speaker ကလေဆိုတော့ဒီမှာကလည်းလောသက်တာကျွန်တော်ဟိုဖြစ်ထားတဲ့ခုနောက်ပိုင်းမှာတော့ jailbreak ဖြစ်သွားတဲ့ကြောက်ပေါ့နော်ကျွန်တော်တို့မှာကို down ရတဲ့ game လေးတွေဆိုလို့ရှိရင်ဒီမှာဒီ PKG file နဲ့ပါဝင်ပြီးတော့ကို download ဆွဲလို့ရတယ်ပေါ့နော် Wi-Fi ချိတ်ပြီးတော့ download speaker တော့တော်တော်လေးကိုကြာတယ်စောက်ရတာလေဒါဆက်ရတယ်နည်းနည်း10နှစ်လောက်တန်းရှိပြီဆက်တွေဖြစ်တဲ့ကြောက်ကျွန်တော်တီးခံရတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်ရဲ့ဒီဟိုခေါ်မလဲဒီ PS Vita မှာကျွန်တော်သဘောကျတဲ့ဒီ game top 10 10 game ပေါ့နော်ဆိုတော့ခင်ဗျားတို့လည်းPS Vita အခုချိန်လေး swap ဖြစ်နေသေးတယ်ဟုတ်ရင်တော့အရန်ကိုတဲကြီးမဲကြီး swap ဖြစ်ခဲ့တယ်ဆိုလို့ရှိရင်ဘယ် game လေးတွေသဘောကျလဲဆိုတော့ကျွန်တော် comment တွေမှာပြပြပေးလို့ရတယ်ပေါ့နော်ကျွန်တော်အဓိကဒီ PS Vita ကိုဝယ်လိုက်တာကကြာတော်ဒီ Odin Sphere ရဲ့ဒီ Tear Away ဆိုတဲ့ game လေးရဲ့ swap ဖို့ပေါ့နော်ကျွန်တော်ဒီ Uncharted Golden Hour ကကြတော့Uncharted ကတော့အောင်သွားပြီးအရင် PS Vita ဆက်မှာကလည်းကျွန်တော်အောင်သွားပြီပေါ့နော်ဆိုတော့ Persona 4ကလည်းကျွန်တော်ဖြစ်လို့သဘောကျလို့တော့တွန်းတွန်းထားလိုက်တယ်ဒါပေမဲ့ဒီကောင်းကလည်းကျွန်တော် Nintendo Switch ပေါ်မှာ swap ဖြစ်ဖို့တော့များတယ်ပေါ့နော်ဆိုတော့ God of War အမှတ်တရပြန်ဆော့ချင်တယ်ဆိုတော့ God of War collection တွေရှိတယ်ဒီ case စုံတွေလည်းဆော့တာကောင်းတယ် first person view ထဲမှာဆိုလို့ရှိရင်ပေါ့နော် okay ဆိုတော့တော်တော်များများကတော့ဒီ Vita မှာရှိနေမှာခေတော်တော်များများကတော့အခု Nintendo Switch မှာပြန်ထွက်တာမျိုးတွေလည်းရှိတယ်ပြီးရင်ဒီ PS4 တို့ဒီ PS
ဘယ်လိုခေါ်မလဲ PS Plus Extra တို့ဘာလို့မှာလို့ပြန်ပြီးတော့ပါနေပြီးတာရှိတယ်ပေါ့နော်ဆိုတော့တော်တော်များများ Vita exclusive ဆိုတော့နည်းနည်းလေးပဲကျန်ပါတော့တယ်အခုချိန်မှာလေဆိုတော့ဒါကျွန်တော်နည်းနည်းစော့ကျင်တဲ့ game လေးတွေကိုကျွန်တော်လိုက်တွင်ထားတာပေါ့နော် SD card ကလည်း256 kit တော့ပါတယ်ဆိုတော့ AC ဒေါင်းပါလေနော်ဆိုတော့ okay ဆိုတော့ဒီနေ့ကတော့ကျွန်တော်ဒီ Vita လေးကိုတစ်ချက်တည်းပဲဟိုလေးပြတာပေါ့နော်ဆိုတော့ Vita လေးကဟိုဖြစ်မယ် second နေထားလဲဆိုရင်တော်တော်လေးကိုဟိုဖြစ်တယ်လို့ပြောလို့ရမှာကွာဒီလာမှာတော့နောက်မှတော့ဟိုရဲ film မှာညာလိုက်ကတ်ထားပြီးသားတွေပေါ့နော်ဆိုတော့တော်တော်လေးတက်တန့်လေးလဲကျွန်တော်ရလိုက်လို့ဟိုဗီဒီယိုလေးလုပ်လိုက်တာပေါ့နော်မှန်တော့ဒီချိန်မှာအခုချိန်မှာလို့ဘယ်လိုမှဘူးပစ္စည်းအစုံလို့ဟို error key နဲ့ဘာလို့ရဖို့ဆိုတာတော်တော်လေးကိုဟိုရှားသွားပြီနော်အခုကဒီ Vita တွေပါဆိုထွက်တာလည်းတော်တော်လေးလည်းကြာသွားပြီနောက်ပြီးအသက်လည်းထပ်မထွက်တော့ဘူးဆိုတော့အဲ့လိုမျိုးတွေနေထားတယ်ပေါ့နော် okay ဆိုတော့ဒီ PS Vita လေးကိုလည်းကျွန်တော်နည်းနည်းလေးစော့ကျင်တဲ့ game လေးတွေဒီ game လေး game တော့ပြီးအောင်တော့ဆော့လိုက်အောင်မယ်အဲ့ရလေးဆော့ပြီးတော့မှပဲကျွန်တော်ပြန်ပြီးတော့ဟိုထုတ်ဖြစ်ဖို့တော့များတယ်ပေါ့နော်ထုတ်ဖြစ်မလားစုဖြစ်မလားတော့မသိသေးဘူးဒါတော့ကျွန်တော်သဘောရပါတော့ okay ဆိုတော့ဒီနေ့ကျွန်တော်ဗီဒီယိုလေးကတော့ပါပဲဆိုတော့ဒီနောက်ထပ်လည်းပေါ့နော်ကျွန်တော်ထောက်ဝယ်ပြတဲ့ game set လေးတွေပါလေးရှိရဆိုလို့ရှိရင်အဲကျွန်တော် page မှာ unboxing လုပ်သွားပြင်မယ်ပေါ့နော်ဆိုတော့နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆောင်ကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်နေအောင်ပါ